မင်္ဂလာပါရှင်တပတ်အတွင်းရှမ်းသတင်းမြင်ကွင်းအစီအစဉ်ကကြိုဆိုပါတယ်ဒီအစီအစဉ်မှာတော့ပြီးခဲ့တဲ့တပတ်တာရှမ်းပြည်နယ်အတွင်းမှာဖြစ်ပျက်ခဲ့တဲ့စိတ်ဝင်စားဖွယ်ရာသတင်းတွေကိုစုစည်းတင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ SSPP ရဲ့စစ်တမ်းစမွဲမှာဒုစစ်ဦးစီးချုပ်ကမိကွန်းပြောတဲ့သတင်းလေးနဲ့စတင်ချင်ပါတယ်ရှမ်းပြည်တိုးတက်ရေးပါတီSSPP SSE ရဲ့အမှတ်စဉ်46စစ်တမ်းစင်ပွဲကိုဇန်နဝါရီလ14ရက်က SSPP ဌာနချုပ်ဖြစ်တဲ့ဝမ်ဟိုင်းမှာကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီစစ်တမ်းစင်ပွဲကို SSPP SSE ကဒုတိယဥက္ကဋ္ဌစစ်ဦးစီးချုပ်ဒုစစ်ဦးစီးချုပ်ဌာနချုပ်တက်မဟာမှုနဲ့အရာရှိအရာခံတွေအင်အားတစ်ထောင်ကျော်တက်ရောက်ခဲ့တယ်လို့သိရပါတယ်။လာတော့ကရိုးရိုးရဲပေါ်အခုတော့ရဲရဲတောက်ရဲပေါ်ဖြစ်သွားပြီးတနန်းစင်မိတာနဲ့ဘယ်နေရာဒေသဘယ်တရင်မှာပဲတာဝန်ကြပါစီပြည်သူကိုအလုပ်ကျွေးပြုတဲ့ပြည်သူကိုကာကွယ်ပေးတဲ့စစ်သားဖြစ်ရမယ်တင်ယူခဲ့တဲ့စစ်ပညာနဲ့ရန်သူကိုအမြဲတမ်းလက်ဦးမှုရယူတိုက်ခိုက်နိုင်ဖို့လိုအပ်တယ်ဒီနေ့ကာလမှာလက်ဦးမှုရယူနိုင်သူကတိုက်ပွဲတိုင်းအောင်နိုင်ပြီးလက်ဦးမှုမရနိုင်ရင်ကြရှုံမှာပဲအမြဲတမ်းတက်ကြွလှုပ်ရှားလိမ္မာပါနှံ့မှုရှိဖို့ပြင်ဆင်ထားရပါမယ်လို့ဒုစစ်ဦးစီးချုပ်ကအခမ်းအနားမှာမိကွန်းပြောကြားခဲ့ပါတယ်စစ်သားဆိုတာပြည်သူကနေပေါက်ဖွားလာတာဖြစ်တဲ့အတွက်ဘယ်နေရာရောက်ရောက်ပြည်သူကိုချစ်တဲ့ရမှာဖြစ်ပြီးပော့ပော့ပြက်ပြက်မနေပဲကြားရတာဝန်ကျေပွန်စွာထမ်းဆောင်ကြရမယ်လို့လည်းဒုစစ်ဦးစီးချုပ်ကဆက်လက်ပြောကြားခဲ့ပါတယ်စစ်တပ်နဲ့စစ်ပွဲမှာပတ်စုံထူးချွန်တနက်ပြည့်ကျွမ်းခြင်းကောင်းဆောင်မှုနဲ့စည်ရေးပြထူချွန်တဲ့တနန်းစင်ရဲဘော်တွေကိုဂုံပြုတ်လက်မှတ်တွေပေးရခဲ့တယ်လို့လည်းသိရပါတယ်နောက်ထပ်ပြောပြပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ချင်းသေးကြီးကချင်းသေးလေးတွေကိုချင်းသေးဆက်ဖြစ်ရမယ်လို့တိုက်တွန်းလိုက်တဲ့ဥခင်ကြီးရဲ့သတင်းမှာတခါချင်းသေးဖြစ်ဘူးရင်အမြဲတမ်းချင်းသေးဖြစ်ရမယ်ဆိုပြီးကြက်ခိုင်ရေးပါတီဥက္ကဋ္ဌဦးခင်ကြီးကပါတီဝင်ဟောင်းတွေကိုတောင်ကြီးမှာအတင်းခေါ်ယူတွေ့ဆုံခဲ့တယ်လို့သတင်းရင်းမြစ်တွေစီကသိရပါတယ်တောင်ကြီးမြို့ကရှမ်းပြည်နယ်ပါတီရုံးခန့်မှာဇန်နဝါရီလ16ရက်ကလူမှုကူညီရေးအသင်းအဖွဲ့တွေဘာသာရေးအသင်းအဖွဲ့တွေရှမ်းတောင်ပါတီတာဝန်ရှိသူတွေအပြင်နှုတ်ထွက်ထားတဲ့ပါတီဝင်ဟောင်းတွေကိုပါအတင်းခေါ်ယူတွေ့ဆုံခဲ့တာပါဖိတ်စာနဲ့လာဖိတ်တာဆိုပေမဲ့မတက်မနေရပုံစံမျိုးကိုပြောသွားတာနှုတ်ထွက်ထားတဲ့ပါတီအမာခံဟောင်းတချို့ဆိုရင်သူကိုယ်တိုင်ဖုန်းဆက်ခေါ်တာတခါချင်းသေးဖြစ်ဘူးရင်အမြဲတမ်းချင်းသေးဖြစ်ရမယ်ဆိုပြီးပြောပြီးခေါ်တာပေါ့ဆွေးနွေးပွဲမိခွန်မှာပါထည့်ပြောသွားသေးတယ်လို့သတင်းမြစ်ဦးကပြောပါတယ်အဲ့ဒီဆွေးနွေးပွဲမှာဥခင်ကြီးကလာမယ့်ရွေးကောက်ပွဲအောင်မြင်ရေးအတွက်လှုပ်ဆောင်ရမယ့်ကိစ္စရပ်တွေကိုပြောဆိုဆွေးနွေးခဲ့တယ်လို့သိရပါတယ်ဒါအပြင်ပါတီတွင်စီလုံးညီညွတ်မှုရှိဖို့တယောက်ရရင်တယောက်တိန်ရရင်တိန်ရသမျှစီယုံပြီးပါတီအောင်နိုင်ရေးအတွက်စီယုံရေးလုပ်ငန်းတွေတိုးချဲ့ဆောင်ရွက်ဖို့ခိုင်းစေခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ15ရက်ကလည်းအဲ့ဒီရုံးခန်းမှာပိုးရှန်ကိုကန်အင်းတောင်ယူပလောင်ရင်ကြာမုံဝန်စတဲ့တိုင်းရင်းသားစာပေရင်ကျိမှုအဖွဲ့၈ဖွဲ့ကိုခေါ်ယူတွေ့ဆုံကရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်မှုအတွက်စီးလုံးညီညွတ်စွာနဲ့ဝိုင်းဝန်းဆောင်ရွက်ကြဖို့ပြောဆိုခဲ့ပါသေးတယ်အခုနောက်ထပ်ပြောပြခြင်းတဲ့သတင်းကတော့ရှမ်းပြည်နယ်ဆက်ကုံသွေးရေးဂိတ်ကသတင်းမှာတရုတ်မြန်မာအဓိကနယ်ဆက်ကုံသွေးရေးစခန်းဖြစ်တဲ့ရွှေလီမူဆဲဂိတ်မှာတရုတ်ဘက်ကိုဝင်ရောက်ဖို့ငွေကြေးအပြင်စာရွက်စာတမ်းအများအပြားတောင်းနေလို့မြန်မာကုန်သည်တွေအခက်အခဲကြုံတွေ့နေရတယ်လို့ဒေတာရင်းသတင်းရင်းမြစ်တွေစီကသိရပါတယ်။ရွှေလီမူဆဲဂိတ်ကိုဇန်နဝါရီလ14ရက်နေ့မှာတရားဝင်ပြန်ဖွင့်ခဲ့ပေမဲ့တရုတ်ဘက်ကပို့ကုန်တွေသာအဓိကတင်ပို့နေပြီးမြန်မာဘက်ကကုန်တွေကိုကန့်သတ်ထားက6ဘိန်းရှင်တွေကသာဝင်ရောက်ခွင့်ပြုထားသလိုငွေကြေးနဲ့စာရွက်စာတမ်းအများအပြားတောင်းနေတယ်လို့ဆိုပါတယ်။ရင်မောင်းတဲ့ကုံကားကိုတော့တိုက်ရိုက်မောင်းဝင်လို့ရပြီးဒါပေမဲ့လှုပ်ရှားွက်ကြီးဖြစ်နေတယ်။စေးစစ်ခနဲ့စာရွက်စာတမ်းအများကြီးတောင်းနေ။စေးစစ်ခကလည်း8000ပေးရမယ်။48နာရီအတွင်းစစ်ထားတာကိုပြရမယ်ဆိုတော့စေးစစ်ခနဲ့ရင်မွဲလိမ့်မယ်။နောက်တစ်ခုကခောက်တူတစ်ခေါက်ဆိုရင်သိန်းနဲ့ချီပေါက်ဆေးရှိသွားမှာ။မနေ့ညအထိတော့နှစ်စီးပဲဝင်နိုင်သေးတယ်လို့နေဆက်ကုံတဲ့တူကပြောပါရယ်။တရုတ်နိုင်ငံဘက်ဝင်ရောက်ဖို့မူဆဲခရိုင်အိမ်နောက်စုဆေးရနဲ့ခရိုင်လဝကမှာBB စာအုပ်လောက်ရမှာဖြစ်ပြီးကိုဗစ်ကာကွယ်ဆေးလက်မှတ်အင်္ဂလိပ်နဲ့မြန်မာနှစ်ပါးသားကိုဗစ်ပိုးရှိမရှိ
48နာရီတွင်စစ်ဆေးထားတဲ့ထောက်ခံချက်နဲ့အခြားစာရွက်စာတမ်းတွေလိုအပ်တယ်လို့သိရပါတယ်။အရှိတောင်အာရှရဲ့အလုအရှုပ်ဆုံးကုန်သွယ်ရေးစခန်းဖြစ်တဲ့ရွှေလီမူဆဲဂိတ်ကိုကိုဗစ်ကြောင့်2020ဧပြီလကစပြီးပိတ်ခဲ့ရကအခုနှစ်ဇန်နဝါရီလ14ရက်နေ့မှာပထမဆုံးအကြိမ်ဂိတ်တစ်ဂိတ်ကိုပြန်ဖွင့်ပေးလိုက်တာဖြစ်ပါတယ်။ရှမ်းမြောက်မှာစီဒီယံဝန်ထမ်း20ဦးခန့်ဖမ်းဆီးခံရတဲ့အခြေအနေတခုလည်းဖြစ်ပွားခဲ့ပါသေးတယ်။ဒီသတင်းအပြည့်စုံကိုလည်းနားဆင်ပေးပါအောင်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီကအခုဇန်နဝါရီလအတွင်းစီဒီယံကင်းစင်ရေးစီမံချက်ပြုလုပ်နေပြီးစီဒီယံဝန်ထမ်း20ဦးခန့်ဖမ်းဆီးခံထားရတယ်လို့ဒေတာရင်းသတင်းရင်းမြစ်ဒေသကသိရပါတယ်။ကြောင်မဲ့တီဘော၊လာရှိုစတဲ့ဒေတာတွေမှာစစ်ကောင်စီကစီဒီယံဝန်ထမ်းကင်းစင်ရေးစီမံချက်နဲ့ရှာဖွေဖမ်းဆီးနေတာဖြစ်ပြီးစီဒီယံကျောင်းဆရာဆရာမ14ဦးခန့်နဲ့ကျန်းမာရေးဝန်ထမ်း4ဦးခန့်ဖမ်းဆီးခံခဲ့ရပါတယ်။စစ်တပ်ကစီဒီယံဝန်ထမ်းကင်းစင်ရေးဆိုပြီးစီမံချက်နဲ့ဖမ်းနေတာစစ်တပ်ကိုရုံရုံကြီးကြီးနဲ့သတင်းသွားပေးတဲ့နန်းစီဒီယံတွေတောင်ရှိသေးတယ်။စီဒီယံလှုပ်ထားတဲ့ကျောင်းဆရာမတွေကအပြင်မှာကျူရှင်တင်ပြီးအေးဆေးနေတာကိုမလို့တဲ့ကျောင်းဆရာမတွေကသတင်းသွားပေးတာပေါ့လို့သတင်းရင်းမြစ်ကမဲခေါင်ကိုပြောပါရယ်။ရှမ်းမြောက်ကစီဒီယံဝန်ထမ်းတွေကိုဇန်နဝါရီလဒုတိယပတ်ကစတင်ဖမ်းဆီးနေတာဖြစ်ပြီးတပ်ဆိုင်ရာရဲစခန်းတွေမှာဖမ်းဆီးစစ်ဆေးကပုံမှန်905ကကြီးနဲ့အမှုဖွင့်ချုပ်ရဲရမန်းယူထားတယ်လို့သိရပါရယ်။အခုလိုဖမ်းဆီးမှုတွေကြောင့်ရှမ်းမြောက်ဒေသကစီဒီယံဝန်ထမ်းတွေအနေနဲ့လုံခြုံရာနေရာကိုအမြန်ဆုံးရွှေ့ပြောင်းချဖို့နဲ့အသွားလာဂရုစိုက်ချဖို့တော်လန်ရေးအင်အားစုတွေကနှိုးဆော်ထားပါတယ်။ဒါ့အပြင်စစ်ကောင်စီတပ်ကမူဆယ်မြို့နယ်မုံကုမြို့အုပ်ချုပ်ရေးမှူးရုံးကိုလည်းစီဒီယံဝန်ထမ်းရှိရင်အကြောင်းကြားဖို့နဲ့ဥပဒေအရရေးယူမယ်လို့လှုပ်ဝက်စာထုတ်ပြန်ထားတယ်လို့လည်းသိရပါတယ်။နောက်ဆုံးပြောပြခြင်းတဲ့သတင်းကတော့တဘာဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့အင်းလေးကသတင်းပါစစ်တပ်ကနိုင်ငံတော်အာဏာကိုမတရားသိမ်းယူပြီးနောက်ရှမ်းပြည်နယ်တောင်ပိုင်းရဲ့အထင်ကရတစ်ခုဖြစ်တဲ့ညောင်ရွှေမြို့နယ်မှာရှိတဲ့အင်းလေးကန်ထိန်းသိမ်းရေးလုပ်ငန်းတွေအားနည်းလာပြီးလုပ်ကိုင်သူမရှိတော့တဲ့အခြေအနေဖြစ်နေတယ်လို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ရေးစီကသိရပါတယ်။ကဘာကျော်အင်းလေးကန်ကိုအရင်အစိုးရလက်ထက်ကနှစ်စဉ်ဒါမှမဟုတ်လစဉ်ဗီဒါနဲ့တိုးချဲ့ရေချံတွေရှင်းလင်းဖယ်ရှားတာနွေရာသီကာလမှာနှုံးဆယ်ယူရာတွေလုပ်ခဲ့ပေးမယ်စစ်တပ်ကတော့ဘာမှမလုပ်တော့ဘဲမျက်ကွယ်ပြုထားတယ်လို့ဆိုပါတယ်။နှုံးဆယ်ဆက်တွေဆိုတိမ်မောင်းတောင်းနဲ့ချီပြီးအကုန်ခံဝယ်ထားတာအခုလိုဘာမှမလုပ်တော့နှမျောစရာတွေဖြစ်ကုန်တာပေါ့ဒီတိုင်းကဆက်သွားမယ်ဆိုအင်းလေးကန်ကတဖြည်းဖြည်းစိုးရင်စရာကောင်းလာပြီးဘေးဒါတွေဆိုလဲလုံးဝမှမဆယ်တော့တာလို့အင်းလေးအခြေဆိုင်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ဝင်တူကပြောပါရယ် NLD အစိုးရလက်ထက်ကဘေးဒါနဲ့တိုးချဲ့ရေးချမ်းတွေရှင်းလင်းဖယ်ရှားတာနွေရာသီကာလမှာနှုံးဆယ်ယူရာတွေကိုအစိုးရရန်မုံငွေဗန္နာငွေအပြင်အလူရှင်တွေဝိုင်းဝန်းလှူဒါန်းတာတွေနဲ့ဒေသရင်းအရက်ဖက်အဖွဲ့အစည်းတွေဒေသခံတွေပူးပေါင်းလှုပ်ဆောင်ခဲ့ပါရယ်လက်ရှိမှာတော့အရက်ဖက်အဖွဲ့အစည်းတွေနဲ့ဒေသခံတွေကစစ်ကောင်စီနဲ့ပူးပေါင်းလှုပ်ဆောင်လို့မှုမရှိတဲ့အပြင်စစ်ကောင်စီကလည်းဒေသဖွဲ့မျိုးရေးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးထက်အာဏာသိမ်းမှုဆန့်ကျင်သူတွေကိုဖမ်းဆီးတပ်ဖြတ်ဖို့သာစိတ်ဝင်စားနေတာကြောင့်အင်းလေးကန်အခြေအနေဟာစိုးရိမ်စရာကောင်းလာနေတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်အင်းလေးကန်မှာအရင်ကဗေဒပင်တွေအနှဲငယ်သာရှိခဲ့ပေမဲ့လွန်ခဲ့တဲ့နှစ်30လောက်ကစတင်ပြီးတဖြည်းဖြည်းတိုးပွားလာတာကြောင့် NLD အစိုးရလက်ထက်မှာနှစ်စဉ်ဖယ်ရှားရှင်းလင်းတာတွေပြုလုပ်ခဲ့ပါရယ်တင်ဆက်ပေးခဲ့တာကတော့မဲခေါင်သတင်းဌာနရဲ့တပတ်အတွင်းရှမ်းသတင်းအစီအစဉ်ကိုရှုစားခဲ့ရတာပါဒီအစီအစဉ်ကိုအပတ်စဉ်စနေနေ့ည8:00မှာပုံမှန်တင်ဆက်ပေးမှာဖြစ်ပါတယ်အခုလိုနားဆင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်